တိမ်ကန်စားတိမ်ကောင်းကန်စားအဲ့လိုမျိုးတွေမှာဆိုလို့ရှိရင်ဒီအနမ်းပါတဲ့အဖြစ်ရဆင်းလာတတ်တာမျိုးလည်းပဲရှိနိုင်တဲ့အတွက်ကြောင့်မျိုးသမီးတွေကတော့ပေါ့နော်များသောအားဖြင့်သူကအဖြစ်ဆင်းကြတယ်တချို့ကြလည်းလာတယ်မဟုတ်ဆံမဖြူစင်းနေရနေပြီးတော့ဝါသွားတယ်အစိမ်းရောင်တွေပေါက်လာတယ်တချို့ကျလဲဆံမချွဲကြည့်နေပဲတချို့ဆိုပြောတယ်ဆံမနှစ်ချီပတ်ကြည့်ကြနေရပဲအဲ့လိုမျိုးစုံပေါ့နော်သူက discharge ရဲ့ color တွေဒီ consistency တွေပေါ့နော်အဲ့ဒါတွေမျိုးစုံသူက present လုပ်ကြတယ်ပြောကြတယ်အဲ့ဒါတွေအားလုံးကသူကအဓိကတော့မှတ်ထားဖို့ကကြတော့ဆံမတို့ဒီမိမကောကနေအဖြူစင်းပြီဆိုလို့ရှိရင်အယမ်းများနေလားနောက်တစ်ခုကကြတော့အနံ့ရှိသလားနောက်တစ်ခုကအယောင်အစင်းတွေပါသလားအဲ့ဒီသုံးချက်ကအဓိကပါတိတ်များနေပြီဆိုရင်လည်းရေကြီးရဲ့ဒါယောဂတစ်ခုခုကြောင့်အများကြီးဆင်းတာပေါ့နော်နောက်တစ်ခုကကျတော့အနံ့တွေရှိလာပြီဒါဆိုရင်အနံ့ဆိုလို့ရှိရင်ရေဘူးရအပြင်တွက်လို့ရတာကပိုးဝင်နေတာလားအဲ့ဒါမျိုးစဉ်းစားရမယ်ပေါ့နော်နောက်တစ်ခုကကျတော့အဲ့လိုမျိုးအယောင်တွေပါလာပြီဆိုလို့ရှိရင်လည်းဒါ infection ရဲ့သဘောတဘာဝကိုပြရတယ်ပေါ့အဲ့တော့ကျွန်မတို့ကအကြည့်ချွဲဆင်းသည်ဖြစ်စေနော်အဖြူဆင်းသည်ဖြစ်စေအယောင်အနံ့ပမာဏပေါ့အဲ့ဒီသုံးချက်ကိုအဓိကထားပြီးတော့ကြည့်ရပါမယ်ဟုတ်ကဲ့ပါမမအခုမေးချင်တဲ့မိကွန်းတစ်ခုကတော့အဲ Facebook page ကနေမေးထားတဲ့မိကွန်းလေးပါမမဒီညီမလေးကတော့အသက်က25နှစ်ရှိပါပြီတဲ့လက်ရှိမှာတော့အိမ်တော်မကြသေးဘူးအပြူတယောက်ပါတဲ့သူကတော့မင်းမကောကနေအဖြူတွေတအားဆင်းတယ်လို့ပြောပါတယ်မမဒီလိုအဖြူတွေတအားဆင်းတာနဲ့ပတ်သက်ပြီးတော့ပေါ့နော်ဘာဖြစ်နိုင်မှာတလဲလို့မေးထားပါတယ်ရှင်အဲ25နှစ်ရွယ်မိန်းကလေးတယောက်အိမ်တော်မကြသေးဘူးအဖြူတွေအများကြီးဆင်းနေတယ်ပေါ့နော်အဲ့တော့အဖြူရေအများကြီးဆင်းတယ်ဆိုလို့ရှိရင်မကုနာပြောသလိုပဲအရာအဆင်းတဲ့ပမာဏကိုကြည့်မယ်ပေါ့အဲ့တော့အများကြီးဆိုတဲ့အတိုင်းတားကြတော့ကိုကအများကြီးထင်နေတယ်ဒါအန်ရရှိလောက်တဲ့အများကြီးလားဆိုလို့အတိတ်ပဲအကြတချို့ကကြတော့ပက်နေပေါ့နော်မောက် daily pet တွေခံရတယ်အဲ့ဒီ daily pet ကြီးရွှဲရွှဲဝါတယ်အဲ့လိုရွှဲဝါလောက်အောင်ဖြစ်လာတယ်အဲ့ဒီ daily pet မှာပုံမှန်ဒီရှိရမယ့်ကာလာမဟုတ်တော့ပဲနဲ့ကာလာတွေပြောင်းသွားတယ်ဒါမျိုးဆိုလို့ရှိရင်တော့အရေးကြီးတယ်ပေါ့ဒါဆိုလို့ရှိရင်မိမကိုပိုးဝင်နေရလားဒါမှမဟုတ်ရှင်တခြားယောဂတစ်ခုကြောင့်ဆင်းတာလားဒါမျိုးကိုအိုကြည်ပြတာပါစစ်ဆေးပါလို့ဆံမအကြံပေးလိုပါမိမကိုကနေပြီးတော့အနံ့ဆိုးထွက်လာတယ်ပေါ့နော်ဒါကြတော့မတို့ပိုးဝင်တာပေါ့နော်အဲ infection ဝင်သွားတာဒါမျိုးဖြစ်နိုင်တယ်အဲ့ဒါဆိုလို့ရှိရင် infection မဝင်အောင်ဆိုလို့ရှိရင်မတို့တကူရေးတန့်ရှင်းမှုကိုဂရုစိုက်တင်တယ်နောက်တစ်ခုကကြတော့မတို့ရာသီလာနေတဲ့အချိန်မှာဆိုလို့ရှိရင်မတို့ပုံမှန်30 sanitary pad တွေပေါ့နော် pad တွေကို6နာရီနဲ့6နာရီကြာပုံမှန်လဲပေးတင်တယ်အဲ့ဒီလေကိုလဲပေးလိုက်ခြင်းအပြင်သူကဒီရာသီလာတဲ့အချိန်မှာပိုးဝင်တာကိုကာကွယ်ပေးသားဖြစ်သွားတယ်အဲ့လိုရာသီလာတဲ့အချိန်မှာပိုးဝင်တဲ့အခါမှာဆိုလို့ရှိရင်ပိုးဝင်တာကိုကာကွယ်လိုက်တဲ့အခါမှာဒါနောက်ထပ်ဒီအဖြူစင်းနာရီလဲညော့သွားမယ်စီးပူစီးကျင်နေစီးပိုးဝင်နာရီလဲညော့သွားမယ်ကိုယ့်ရဲ့တကူရေတန့်ရှင်းမှုနဲ့ဒီ pad သုံးဆွဲမှုပေါ့နော်ဒီ site လိုက်ခြင်းအပြင်မောင်ရဲဒီယောဂပိုးဝင်တာတွေကိုခံစားကာကွယ်နိုင်မှာဖြစ်ပါတယ်။သွေးဆုံပြီးသားမျိုးသမီးတယောက်ကအဖြူရေဆင်းနေเนาะအဲဖြူဆင်းတဲ့အခါမှာအနံ့တွေပါလာတယ်ပေါ့။ဒါမျိုးဆိုလို့ရှိရင်တော့တေချာဆော့ဆော့ဆီဆီအိုဂျီပြပါ။ဘာကြောင့်လဲဆိုတဲ့အခါကျတော့သူကသွေးဆုံပြီးသားမျိုးသမီးတယောက်မှာတခြားဘာဖြစ်နိုင်သေးလဲဆိုတော့ဒီယောဂပိုးဝင်တာအပြင်ကိုကင်ဆာနဲ့ဆက်နွယ်တဲ့လက္ခဏာတွေလည်းပဲဖြစ်သွားနိုင်တယ်ဖြူစင်းတဲ့အခါမှာအယောင်နေပါလာတာတွေအနံ့တွေပါလာတယ်ဒါမျိုးတွေတွေ့ရတယ်တိမ်ကန်စားတိမ်ကောင်းကန်စားအဲ့လိုမျိုးတွေမှာဆိုလို့ရှိရင်ဒီအနံ့ပါတဲ့ဖြူရေဆင်းလာတတ်တာမျိုးလည်းပဲရှိနိုင်တဲ့အတွက်ကြောင့်ကိုယ်ကယောဂကြောင့်ဆင်းတာလားဆိုတာကိုသိရှိဖို့အတွက်အစောဆုံးအမြန်ဆုံးအူကြည်ပြတာပါလို့မားကကြံပေးလိုပါတယ်Zifam, caring for well-being.